ครับเป็นลาวาจ้ะครับเป็นลาวาอ่ะแล้วพวกกูตันเลยแม่เฉยๆมาย้ายเนี่ยบาโหอาจารย์เนี่ยจะสวยสลันได้ย้ายเนี่ยบาใช่ครับงานนี้ตันนี่ตันนี่ครับใครจะจะมาดีมาแท้ก็ประเทศตะมีเลยบ่เนาะช่วยช่วยใจมาใช่ประเทศตะมีเอาช่วยกันเล่นอยู่แต่เลยๆเนี่ยไอ้อันนี้พี่รอแท้ก็กูไม่อยากไล่อยู่แต่พัดใจเนี่ยแย่ชิดแต่ๆก็มาดีบ่ ตั้งนะพี่เสียให้ไปส่วนเนาะที่ก็อุตสาห์เลยบอกอุตสาห์เลยจ้าเราเนี่ยตัวนัดเท่างาคุณเนี่ยเราก็คิดเลยเนี่ยไอ้นี่เราอยากสุดท้ายอยากสุดท้ายค่ะจ้าเราจะใช้เลยเดี๋ยวยังเขาช็อตจีคุณปงใส่หมูบ่เนาะเนเปิลเลยเลยส่วนอุตสาห์ไปเลยดูที่ก็ปูวิวใช้อะไรพี่เราแต่ไปชาตงกุช่วยปงใส่ดูเลยจ้าเราจะเป็นไม่แก้ปงใส่เลยเนี่ยมีสุดยอดเลยเรื่องมาไอ้เป็นส่วนที่มาเราเรื่องเนี่ยแซนลี่บอกเนาะที่ก็จะซีรีส์ลงหั
ပြီးရင်ကိုလောက်ထားတဲ့ changes လေးတွေမှာရောပြည်သက်တွေကျင်းတဲ့မှုရှိပါမလားအဲ့လိုလေးတော့ငွေရှင်ခုံးနေပေါ့လက်ခံဖြစ်တာတော့ထက်တာဒုတိယမြောက်ဇလန်တွဲလေးပေါ့နော်ပထမဇလန်တွဲလည်းမထွက်သေးဘူးဒီဇလန်တွဲလေးကလည်းဟိုအခုမီဒီယာ7ရိုက်တာသူတော့မြန်မြန်လေးထွက်လေးရှိရဲဆိုတော့ပြည်သက်တွေလည်းမြန်မြန်ရောက်မဲ့ဇာကားလေးတခုလည်းဖြစ်တယ်လို့ယုံကြည်ရဲပြီးတော့အခုဒီ character 4ယောက် main character 4ယောက်မှာဆိုလို့ရှိရင်လည်းသူဇက်လေးဖတ်တဲ့အခါမှာ character ကြီးအကုန်လုံးလောက်ွက်လေးရှိနေရဲပေါ့နော်အဲ့တော့ကိုတငယ်ချင်းနေနေလည်းဖြစ်နေတော့ဒါဖြစ်တာပြောမှာကျတာမနေ့ကကြည့်ပြီးလည်းမှတ်ရလိမ့်မယ်ပေါ့ထက်ကတော့ဒီနေ့မှစရိုက်တာဒီဇက်ကားတော့ဒါဒုတိယမြောက်ရဲ့ပေါ့ထက်ကဒီနေ့မှစပြီးပါတာပါဟုတ်ကဲ့အမေတရတော့အရန်တော့ heavy တော့မရှိသေးဘူးခုမှပထမရက်ဆိုတော့လေဒါပေမဲ့ပထမဆုံးရက်မှာလည်း shooting ထင်မင်းရစကောင်းတယ် shooting မှာဝါလာတော့မထင်နဲ့အဲပိတ်သက်ဒီအားလုံးဒီဇလန်တွဲလေးထွက်တဲ့ခါကျလို့ရှိရင်ဒါအမြန်ဆုံးထွက်နိုင်ဖို့လည်းဘက်ဘက်ကနေအားလုံးကြိုးစားပြီးတော့ဗောနော်အားလုံးကြိုးစားပြီးတော့အမြန်ဆုံးပိတ်သက်စီပို့ပေးမှာပါအဲထွက်လာတဲ့ခါကျလို့ရှိရင်လည်းချက်တို့ရဲ့ညှိုးနှက်ချက်လေးတွေနဲ့ကြိုးစားထားတဲ့အရာလေးတွေအားပေးပေးပါလို့အဘောအများကြီးပါလားအင်းကြီးကတော့ဒီတကားလုံးစာအကုန်လုံးပစ္စည်းတွေအကုန်တင်ထားလိုက်တာအဲကြံခဲ့မှာဆိုလို့လေးဇလန်တွေဆိုတော့ဘာရမှမသိဘူးအဲ့တော့ပြန်လိုက်တော့လိုက်ပါလေဒီမှာလေနောက်ဆင်းအတွက်ဒါနော်ဒေးလေဟုတ်နောက်ဆင်းအတွက်အင်းကြီးလည်းမလို့လာထုတ်တာကျန်တာတွေကတော့မိတ်ကက်တွေပါရအပြင်မှာအကုန်ဆင်းရောက်နေပြီဒီနေ့ပါညာ